အရင်ဆိုရလက်ထက်နဲ့အခုဆိုရလက်ထက်မှာဒီငင်းငင်းလုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးတော့ဗောလေဒီမူဝါဒတွေကဘာတွေပြောင်းသွားလဲလောက်ကန်ရတာတွေရောဘယ်လောက်ထိချိုးချိုးမှုတွေဖြစ်လာလဲပြောပြပါဗောခင်ဗျာကျွန်မအမြင်ကတော့အရင်အစိုးရလက်ထက်နဲ့ဒီအရင်တုန်းကငင်းချမ်းရေးဖြစ်စဉ်မှာအဓိကဥဆောင်နေကြတဲ့အဖွဲ့အစည်းတွေပေါ့ဆိုရင်ဒီအမျိုးသမီးတွေ30ရာခိုင်နှုန်းပါဝင်ခွင့်နဲ့ပတ်သက်ပြီးတော်တော်လေးကို resistant ပေါ့နော်ငင်းဆိုမှုတော်တော်လေးဟိုများတယ်ဒါမဲ့လည်းအခုဒီအစိုးရတက်လက်ထက်မှာပြန်ပြီးတော့ပြင်ဆင်ဖွဲ့စည်းလိုက်တဲ့ငင်းချမ်းရေးကော်မရှင်တို့ဘာလို့ねကျွန်တော်တို့တွေ့ကြည့်တဲ့အခါမှာသူတို့တွေကမူအားဖြင့်ဒီ30ရာခိုင်နှုန်းမျိုးသမီးတွေပါဝင်လာရေးကိုသူတို့ကအပြည့်အဝထောက်ခံတာကိုတွေ့ရပါတယ်။အဲ့တော့ကျွန်မပါလို့ဆိုလိုတာလည်းဆိုတော့အရင်အစိုးရလက်ထက်နဲ့ဒီအစိုးရလက်ထက်ကိုရှင်ကြည့်တဲ့အခါမှာဟို perception ပေါ့နော်ဟိုလက်ခံနိုင်မှုပေါ့လက်ခံနိုင်မှုဘိုင်းဆိုင်ရမှာအဒီအစိုးရအစ်စ်ကတော့မျိုးသမီးတွေပါဝင်မှုကိုသူတို့ကလိုလိုလားလားနဲ့လက်ခံနိုင်စွာပုံမြင့်နေလို့တော့ကျွန်တော်တို့ကမြင်နေဒါပေမဲ့ဘာလို့အနေရလဲဆိုတော့ခုနအမပြောသလိုပဲဒီဟိုဖွဲ့စည်းပုံတွေစနစ်တွေကိုပြင်ဆင်ဖို့အတွက်လိုအပ်နေတာပါအဲ့တော့ဟိုတစ်ခါတလေကြာရင်ကျွန်တော်တို့လည်းပါစီကျန်တာပဲပေါ့နော်ဒါပေမဲ့လည်းခုနပြောသလိုအစုအဖွဲ့တစ်ခုချင်းစီကနေဟိုသူတို့ကဖိတ်ကြားလိုက်တာပြီးတော့ဒီဆွေးနွေးပွဲတွေမှာဘယ်သူတက်ရောက်မလဲဆိုတဲ့ဟာတွေကိုအစုအဖွဲ့ကိုစီကသူတို့ဟာသူတို့ဆုံးဖြတ်တာဖြစ်တယ်ပေါ့ဆုံးဖြတ်တဲ့အခါကျတော့သူတို့တွေကသူတို့ရဲ့အစုအဖွဲ့ထဲမှာအမျိုးသမီးတွေကိုဟိုမထက်လာဘူးဆိုရင်အမျိုးသမီးအရေးအတွက်ကအလိုလိုကိုနဲသွားရောအဲ့တော့အဲ့ဒီအဟာမှာဟိုအဓိကပြဿနာရှိနေတာလို့သူတို့ကလည်းကျွန်တော်တို့ကိုပွင့်လည်းဆွေးနွေးပါတယ်ကျွန်တော်တို့ကတော့မှဟိုစတယ်လို့နောက်တယ်လို့လည်းကျွန်တော်တို့ပြောပြပါသေးတယ်အကယ်၍များကျွန်တော်တို့ကဖိတ်ကြားသူစီရင်တွေဟာအများရန်များသောအဖြစ်ကြိုပြီးတက်လာပါတယ်တက်လာတဲ့အခါမှာအမျိုးသမီးတွေမပါနေသေးဘူး30ရာခိုင်နှုန်းမှမပါနေသေးဘူးဆိုရင်အဲ့ဒီဖိတ်ကြားသူစီရင်ကိုပြန်တန်းတောင်းလုပ်လိုက်ပြီးတော့အမျိုးသမီး30ရာခိုင်နှုန်းပါအောင်နော်ဖိတ်ပေးပါလို့ပြန်ပြီး push လုပ်တာမျိုးပေါ့နော်ပြန်ပြီးတွန်းအားပေးတာမျိုးလေးတွေလုပ်လို့ရတယ်လုပ်ပေးတဲ့နယ်လို့ကျွန်တော်တို့ကမြင်တယ်အဲ့လိုမှကျွန်တော်တို့ကတွန်းအားမပေးဘူးဆိုရင်ဘလို့မှဒီရေတိုးမှာမျိုးသမီးတွေ30ရာခိုင်နှုန်းပါဝင်လာရေးဆိုတာဖြစ်လာမှာမဟုတ်ဘူးအဲ့တော့ဟိုတစ်ဖက်မှာအထူးသဖြင့်တော့ဒီတက်မတော်အစုအဖွဲ့နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစုအဖွဲ့မှာမျိုးသမီးတွေ30ရာခိုင်နှုန်းပါဝင်လာဖို့အတွက်အရန်အခက်ခဲရှိတယ်ဆိုတဲ့အကြောင်းကိုဟိုသူတို့ကလည်းပြောကြတယ်ပေါ့နော်ဒီငင်းချမ်းရေးဆွေးနွေးပွဲမှာဇပွဲပေါ်မှာထိုင်မဲ့သူတွေကိုယာတူးတို့နေရတို့နော်ဟိုဘယ်လိုပြောမလဲအပွင့်တို့နဲ့ပဲဆုံးဖြတ်နေမယ်ဆိုရင်တော့သိကြတယ်မျိုးသမီးတွေပါခွင့်ရမှာမဟုတ်ဘူးအဲ့တော့ကျမတို့တွေဟာအဲ့လိုယာတူးတို့အဆင့်တို့အပွင့်တို့ ਨੇ ဆုံးဖြတ်တာမျိုးမဟုတ်ပဲねเนาะဒီငိမ့်ချရေးဆွေးနွေးပွဲမှာဘယ်သူတွေကတော့ဟိုနိုင်ငံသားတွေအနေနဲ့ဒီလူတွေဟာပါဝင်ထိုက်တဲ့သူတွေဖြစ်တယ်ဆိုတဲ့ဟာမျိုးကိုကျမတို့ကအဲ့လိုဟိုပြောင်းလဲတဲ့အမြင်နဲ့စဉ်းစားမှပဲဟိုအမျိုးသမီးတွေပါဝင်လာမှုဆိုတာဖြစ်နိုင်တယ်ပေါ့အဲ့တော့ကျမတို့နည်းနည်းဘယ်လိုပြောရမလဲကျမတို့အတွက်အားရှိစရာကောင်းတာကတော့နိုင်ငံရေးပါတီတွေနဲ့လွှတ်တော်အစုအဖွဲ့ပေါ့နော်အဲ့တော့လွှတ်တော်အစုအဖွဲ့မှာဆိုရင်အခုဘာပဲဖြစ်ဖြစ်ပြီးခဲ့တဲ့2015ရွေးကောက်ပွဲပြီးတဲ့အခါမှာအမျိုးသမီးလွှတ်တော်ကိုယ်စားလှယ်တွေရွေးကောက်တင်မြှောက်ခံရတာအများကြီးရှိလာတာဖြစ်တဲ့အတွက်ကြောင့်လွှတ်တော်ကိုယ်စားလှယ်အစုအဖွဲ့ကနေအမျိုးသမီး30ရာခိုင်နှုန်းအနည်းဆုံးပါရမယ်ဆိုတာကိုမူအားဖြင့်သာတတ်မှတ်မယ်ဆိုရင်မဖြစ်နိုင်စရာအကြောင်းမရှိပါဘူးပေါ့နော်အဲ့လိုပဲကျမတို့အစိုးရအစုအဖွဲ့ကနေတက်ရောက်လာကြမယ်ဆိုရင်လေဒီအမျိုးသမီးတွေကို30ရာခိုင်နှုန်းအနည်းဆုံးပါဝင်ခွင့်ပေးတဲ့မူကိုချမှတ်ပြီးတော့ပါဝင်စေလို့ရတယ်ပေါ့ကျွန်တော်တို့ကအမျိုးသမီးတွေကိုပါဝင်စေလိုပါတယ်เนาะဒါပေမဲ့လည်းအကြောင်းမျိုးမျိုးနဲ့အမျိုးသမီးတွေကမပါဝင်လာပါဘူးဆိုတာမျိုးနဲ့ပဲကျမတို့ဆွေးနွေးပွဲတစ်ခုပြီးတစ်ခုညီလာခံတစ်ခုပြီးတစ်ခုသာပြီးသွားမယ်ဘလို့မှဒီဘက်ကပြုပြင်ပြောင်းလဲမှုတွေဒီစနစ်တွေဖွဲ့စည်းပုံတွေကိုပြောင်းလဲခြင်းမရှိဘဲနဲ့တော့အမျိုးသမီးတွေဟာသူ့အလိုလိုပဲပါလာမှာတော့မဟုတ်ပါဘူးလို့ကျေးဇူးတင်ပါတယ်ဆရာမတော်မေဦးကျွန်တော်မေးပြသေးအဲ့တော့ဆရာမစီမီစီကန်းနေပေါ့နော်မူဝါဒတွေပြင်ဖို့လိုတယ်လို့ပြောတယ်ဒါပေမဲ့တကယ်တကယ်ဒီစီမီစီကန်းနေမူဝါဒတွေပြင်လိုက်ရင်ရောခုနဆရာမထည့်ပြောသွားတဲ့ထဲထဲမှာလည်းကျွန်တော်တို့ mindset ဆိုတာပါလာတာပေါ့ကျွန်တော်တို့လူမှုဖွဲ့စည်းရေးယူဆထားတဲ့အယူဆအဲ့တော့ဒီ mindset မပြောင်းပဲနဲ့ဒီမူဝါဒတွေပဲဘလောက်ပဲကောင်းနေနေဟိုပြောင်းနိုင်မှာကျွန်တော်ပြီးခဲ့တဲ့နိုဝင်ဘာလရွေးကောက်ပွဲမှာမြန်မာပြည်သူတွေကသူတို့ရဲ့ဆန္ဒကိုလုံးဝအဲ့လိုထုတ်ဖော်လိုက်တဲ့ဟာနှစ်ပေါင်းများစွာဒီမိုကရေစီဆိုတာဘာလဲလို့ဟိုဥစားဟိုလူတွေအဖွဲ့လူတွေအများကြီးကပုံကူတွေအများကြီးကနိုင်ငံရေးပါတီတွေကခေါင်းဆောင်တွေအပါအဝင်ပေါ့လေနိုင်ငံရေးခေါင်းဆောင်တွေအပါအဝင်ထောင်အကြခံပြီးတော့ဒီမိုကရေစီကြောင့်သူတို့ဘဝဘလို့ပြောင်းလဲသွားနိုင်တယ်လေဒီမိုကရေစီထွန်းကားရင်တိုင်းပြည်ဘလို့အောင်မြင်သွားနိုင်တယ်လေဘလို့အလားအလာတွေရှိလာနိုင်တယ်လေဆိုတာကိုအများကြီးပဲသူတို့ပြည်သူပြည်သားတွေကိုတိုင်းသူပြည်သားတွေကိုအများကြီးအသိပေးခဲ့အသိပေးခဲ့တဲ့နောက်မှာအပြင်ကိုဒါတိုင်းသူပြည်သားတွေရဲ့ဟိုအစိုးရအဆက်ဆက်အောက်ကသူတို့ရဲ့အဖိနှိတ်ခံဘဝနဲ့ခုနကတော့ရတဲ့အသိတွေနဲ့ရှင်လိုက်တဲ့အခါမှာဒီပြီးခဲ့တဲ့နိုဝင်ဘာလရဲ့ရွေးကောက်ပွဲအဖြစ်ကိုကျွန်တော်တို့ရတယ်
ဆိုတော့အခုအမျိုးသမီးအမျိုးသားကြားမရေးရကိစ္စနဲ့ပတ်သက်ပြီးတော့ဒန်းတူရေးနဲ့ပတ်သက်ပြီးတော့လည်းကျမတို့ကအဲ့ဒီအလုပ်တွေကိုဆက်လုပ်ရမှာပဲเนาะလူမှုကိုကျမတို့ကဟုတ်တယ်တစ်ချိန်တော့ကျမတို့လူမှုအတိုင်းဝိုင်းမှာပုံစံအမျိုးမျိုးဂန္ဓာအမျိုးမျိုးရှုထောင့်အမျိုးမျိုးနေပြီးတော့အမျိုးသမီးနဲ့အမျိုးသားမတူဘူးမညီဘူးဆိုတာကိုကျမတို့စနစ်တကျသင်ပေးတာရိုက်သွင်းထားတာကျမတို့လူမှုအတိုင်းဝိုင်းကဘာသာရေးနဲ့တွင်းတယ်ပညာရေးနဲ့တွင်းတယ်လူမှုရေးနဲ့တွင်းတယ်စနစ်တကျတွင်းတယ်စနစ်တကျတွင်းတဲ့ဟာကိုကျမတို့ကထုတ်ချင်းစနစ်တကျကျမတို့ကထုတ်အောင်ဆိုတော့မူဝါဒတွေပြထမ်းရမယ်အဲ့ဒီအဆောက်အုံတွေကိုဖြိုရမယ်ကျမတို့ဟိုဥပဒေနဲ့အကာအကွယ်ယူရမယ်ဥပဒေပြထမ်းပြီးတော့အကောင့်တွေဖော်ရမယ်ဆိုတော့ကျမတို့လောက်ရမယ်ဆိုတော့ပညာအသိပညာပေးတဲ့အခါမှာကျမတို့ကျမဆက်ဆံခြင်းတော့ကျမပြောသလိုပဲကျမဒန်းတူရေးဆိုတာအမျိုးသမီးကိစ္စကြီးပဲမဟုတ်ဘူးကျမသားကိစ္စဖြစ်တယ်ကျမသမီးကိစ္စဖြစ်တယ်ကျမကိစ္စဖြစ်တယ်ကျမအမျိုးသားကိစ္စဖြစ်တယ်ကျမဒန်းတူရေးလို့ပြောလို့ရှိရင်ဆိုတော့ကြားမဒန်းတူရေးကိုကျမတို့ကဂဂနနနားလဲတယ်အတိုင်းတာတစ်ခုတည်းနားလဲတင်းတလို့ကျမတို့ကနားလဲတယ်ဆိုရင်ကျမယုံကြည်ပါတယ်မြန်မာနိုင်ငံမှာဒီကြားမဒန်းတူရေးကိုအကောင့်တွေဖို့ဆောင်ရွက်ဖို့ဆိုရင်အဲ့လောက်အခက်ခဲဘလောက်ပဲတခြားဟာတွေဘလို့ပဲတွင်းထားတွင်းထားပေါ့လေဒီကြားမဒန်းတူရေးကြားမရေးရာကိစ္စကိုကျမတို့ကနားလဲတယ်မှန်မှန်ကန်ကန်နားလဲတယ်ဆိုရင်အမျိုးသားရောအမျိုးသမီးရောကျမတို့ဒီကိစ္စကိုအကောင့်တွေဖို့ဒန်းတူရေးကိုကျမတို့ကမူတစ်ခုအနေနဲ့နော်ဘဝလူတံပိုးတစ်ခုအနေနဲ့ကျမတို့ကလက်ခံရင်ကျမဒန်းတူရေကျမတို့ကညင်းလို့မရတယောက်ကတရိဆန်တယောက်ကလူမဟုတ်ဘူးနှစ်ယောက်စလုံးကလူနှစ်ယောက်လူတံပိုးတစ်ခုဒန်းတူရေကျမတို့လက်ခံပြီးတော့အမျိုးသမီးဒန်းတူရေကျမတို့ကဥပက္ခပြုတယ်ညင်းဆိုတယ်ဆိုရင်ကျမတို့လူမဟုတ်တော့နော်ဆိုတော့ကျမတို့ကအဲ့လိုအခြေခံကြကြပဲကျမတို့ကသွားကျင်တယ်သွားတင်တယ်သွားပြီးတော့မှသွားမယ်ဆိုရင်ကျမယုံကြည်ပါတယ်မြန်မာပြည်သူပြည်သားတွေညင်းမှမဟုတ်ပါဘူးဒီကျမဒန်းတူရေဆိုတော့အဲ့လိုအသိရဖို့လိုတယ်အဲ့လိုစဉ်းစားဖို့လိုတယ်လို့ကျမတို့မြင်တယ်ဆိုတော့လွယ်တော့မလွယ်ဘူးပေါ့လေပြောရတာလွယ်တယ်ဒါပေမဲ့တကယ်တမ်းလို့တော့မလွယ်ဘူးဆိုတာကိုကျမလက်ခံပါတယ်ဟုတ်ကဲ့အဲ့တော့ဒါကတော့ဆရာမကပြောသွားတာလူအားလုံးအတွက်ပေါ့လေကျွန်တော်နိုင်ငံသူနိုင်ငံသားအားလုံးအတွက်ဒါပြောသွားတာခုနပြောတဲ့အထက်မှာလည်းဥပဒေတွေဒါပြဋ္ဌာန်းမှုမူဝါဒတွေပြဋ္ဌာန်းမှုလိုတယ်လို့ပြောသွားတဲ့ခါမှာအစိုးရဘက်ကရောကျွန်တော်တို့ဘာများပန့်ဖို့ပြေဖို့လိုမလဲဟိုကြားမရေးရဂျန်ဒါဆိုတာငြိမ်းချမ်းရေးလုပ်ငန်းစဉ်မှာမဟုတ်ပါဘူးနိုင်ငံရဲ့ကိစ္စရတိုင်းမှာကြားမရေးရဂျန်ဒါအမြင်နဲ့ကျမတို့တွေဥပဒေတွေမူဝါဒတွေကိုရေးဆွဲထားဖို့အတွက်လိုပါတယ်။ပြီးတော့ဒီနိုင်ငံရဲ့ဖွဲ့စည်းတိစောက်ပုံနဲ့ပြီးတော့နိုင်ငံရဲ့အသုံးစိတ်တွေကိုသုံးဆွဲတဲ့နေရာမှာလဲကြားမရေးရအမြင်နဲ့ကြားမရေးရဘတ်ဂျက်ပေါ့နော်။အသုံးစိတ်တွေထားပြီးတော့ကျမတို့သုံးဆွဲဖို့အတွက်လိုပါတယ်။အဲ့တော့မူဝါဒတွေဥပဒေတွေကောင်းမွန်အောင်ဘယ်လောက်ပဲထားထားအကောင့်ထယ်ဖို့ဆောင်ရွက်နိုင်တဲ့လုပ်ငန်းအစီအစဉ်တွေဒီဘတ်ဂျက်ခွဲဝေချထားမှုတွေမရှိဘူးဆိုရင်လည်းအဲ့ဒီမူဝါဒတွေဥပဒေတွေဟာအကောင့်ထယ်ဖို့လာမှာမဟုတ်ပါဘူးပေါ့နော်နောက်တစ်ခုကတော့ကျမတို့ကကြားမတန်းတူညီမရေးကိုနိုင်ငံတော်အစိုးရကိုကျမတို့ကလေမူဝါဒတရက်အနေနဲ့ကိုကျမတို့ကချမှတ်ပြီးဆောင်ရွက်စီစဉ်တာပါအကြောင်းလဲဆိုတော့ခုနကလိုမျိုးဒီလူမှုအဆောက်အုံထဲမှာပညာရေးအားဖြင့်ရောရင်းချေးမှုဘာသာရေးပေါ့နော်လူမှုရေးကျမတို့နီးလန့်အမျိုးမျိုးနဲ့ဒီကလေးတွေကိုမွေးစားကနေကြီးပြင်းလာတဲ့တစ်လျှောက်လုံးမှာကျမတို့ကပုံသွင်းပြုပြင်ခြင်းခံထားရတဲ့ကြားမှခွဲခြားတဲ့အမြင်တွေကိုပျောက်ပြတ်ဖို့အတွက်ဆိုရင်ဒါဒီတကယ့်ကိုနိုင်ငံတော်ကစီမံချက်တရက်အတွင်းနဲ့ပညာရေးပြုပြင်ပြောင်းလဲမှုအခမ်းအနားတွေမှာလည်းဒီကြားမှရေးရာနဲ့ပတ်သက်တဲ့အမြင်တွေကိုပြောင်းလဲပေးနိုင်တဲ့တင်ယုံညွှန်းတန်းတွေကိုပြန်ပြီးတော့ဟိုပြင်ဆင်ရပါမယ်ထည့်သွင်းပြီးတော့ငငယ်လေးတည်းကမူလတန်းအဆင့်ကနေကလေးတွေကိုကြားမှခွဲခြားမှုအမြင်မရှိတဲ့တင်ယုံညွှန်းတန်းတွေနဲ့ကျမတို့တွေဟာလေ့ကျင့်သင်ကြားခွင့်ပြုရမှာဖြစ်တယ်ပေါ့နော်ပြီးတော့တကယ်တမ်းမှာကျွန်တော်တို့ဒီဟိုမီဒီယာတွေရဲ့အခန်းကဏ္ဍကလည်းအရန်ကိုရေးပါပါတယ်ကျွန်တော်တို့ဒီကြားရတာမြင်ရတာဖတ်ရှုရတာအားလုံးသောမီဒီယာတွေဟာကြားမှခွဲခြားဆက်ဆံမှုအမြင်တွေကိုတစ်ခါတလဲလဲဟိုဘယ်လိုခေါ်မလဲဟိုလူတွေနားရင်အောင်ဒါကိုပဲမျက်စိထဲမှာအာယုံထဲမှာစွဲနေအောင်မီဒီယာတွေကတစ်ခါတလဲလဲထုတ်လွှင့်နေမယ်ရေးသားနေမယ်ဖော်ပြနေမယ်ဆိုရင်လေလူတွေရဲ့ဒီအသိအမြင်တွေကပြောင်းလဲမှာမဟုတ်ပါဘူးပေါ့နော်အဲ့တော့ဒီကြားမှရေးရအမြင်တွေကိုပြောင်းလဲဖို့အတွက်ဆိုရင်မျိုးသမီးဖွဲ့တွေရပ်ဘက်လူမှုဖွဲ့စည်းတွေတနိုင်တစ်ပိုင်းလောက်တာလောက်နေပဲကျွန်တော်တို့ဘလို့မှဟိုပြောင်းလဲနိုင်မှာမဟုတ်ဘူးနိုင်ငံတော်အစိုးရအနေနဲ့ဒီဟိုကြားမှရေးရအမြင်ရှိတဲ့နိုင်ငံပေါ့နော်ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ဒီကျမတို့အတွေ့အကြုံရပေါ့ဆွေဒင်နိုင်ငံမှာဆိုရင်တို့က feminist foreign policy ကိုတို့ကကျင့်သုံးတယ်ပေါ့အဲ့လိုကျင့်သုံးတဲ့အတွက်ကြောင့်တို့နိုင်ငံမှာစီးပွားရေးအရာရောတခြားနိုင်ငံတွေနဲ့ပတ်သက်ဆက်ဆံတဲ့နေရာမှာကောအောင်မြင်မှုတွေအများကြီးရှိတယ်ဆိုတာမျိုးအဲ့လိုမျိုးပဲကျမတို့နိုင်ငံမှာလည်းဒီ gender
equality policy ကိုနိုင်ငံတော်မူဝါဒတရက်အနေနဲ့ကျွန်တော်တို့ကကြံ့သုံးပြီးတော့ကိစ္စတိုင်းကိစ္စတိုင်းမှာကျမရေးရဒန်းတို့ညီမရေးအမြင်တွေသဘောတရားတွေကိုဟိုပါဝင်လာအောင်နိုင်ငံတော်အစိုးရအနေနဲ့အပြောပဲမဟုတ်ပဲလက်တွေ့ဆောင်ရွက်ပေးတင်တယ်ပေါ့နော်အဲ့လိုဆောင်ရွက်ဖို့အတွက်တကယ်တမ်းမှာကဘာကြီးကလည်းကျမဒန်းတို့ညီမမှုရှိတဲ့ဒီဘယ်လိုပြောမလဲကျွန်တော်တို့အခုဟို SDG လို့ခေါ်တယ်ပေါ့နော်ကျွန်တော်တို့ဒီကဘာကြီးဖွံ့ဖြိုးတိုးတက်ဖို့အတွက်ရည်မှန်းချက်တွေလူမှုဖွံ့ဖြိုးရေးရည်မှန်းချက်တွေထားတဲ့နေရာမှာကြားမှဒန်းတူညီမျှမှုရှိရေးတည်လေဒီဖွံ့ဖြိုးတိုးတက်မှုတွေရဲ့ရည်မှန်းချက်တွေထဲမှာတစ်ခုပါတယ်ပေါ့အဲ့တော့ကျွန်တော်တို့ဟာဟိုကဘာရွာထဲမှာမြန်မာနိုင်ငံဟာလေဒီသေးငယ်တဲ့နိုင်ငံတစ်ခုအနေနဲ့ကျွန်တော်တို့ကပါဝင်နေတယ်အဲ့တော့တခြားတကဘာလုံးကတောင်မှကြားမှဒန်းတူညီမျှရေးကိုဖွံ့ဖြိုးတိုးတက်ရေးအတွက်ဒီရည်မှန်းချက်တရက်အနေနဲ့ဆောင်ရွက်နေတဲ့နေရာမှာကျမတို့ဟာကြားမတန်းတူညီမရေးအတွက်ကိုဒီနိုင်ငံဒီအစိုးရဟာမူဝါဒတရက်အနေနဲ့ဟိုမချမှတ်မဆောင်ရွက်နိုင်ကြအောင်ဘာမှမရှိဘူးလို့ကျမတို့ထင်ပါတယ်။အဲတော့သူများနိုင်ငံထက်နှစ်ပေါင်းများစွာနောက်ကျကြံရည်ခဲ့ရတဲ့ကျမတို့နိုင်ငံလိုအခြေအနေမျိုးမှာဒီအစင်းရဲဆုံးနိုင်ငံဆိုတဲ့သတ်မှတ်ချက်တွေထဲကနေကျမတို့အမြန်ဆုံးလွတ်မြောက်နိုင်ဖို့အတွက်ဆိုရင်ဒီနိုင်ငံအတွင်းမှာနေထိုင်တဲ့50တန်းသောလူဦးရေရဲ့ထက်ဝက်ဖြစ်တယ်ပေါ့เนาะကျမတို့ဒီ51ရာခိုင်နှုန်းကျော်သောမျိုးသမီးတွေရဲ့သူတို့ရဲ့ကိုယ်စွမ်းညံစွမ်းသူတို့ရဲ့ဒီအရေးသွေးတွေအားလုံးကိုကျမတို့ကဖော်ထုတ်အသုံးပြုနိုင်အောင်ဟိုနီးလန်းတွေအခွင့်အလန်းတွေကိုဖန်တီးပေးမှဒါကျမတို့တွေဟာသူများတွေနဲ့ရင်ပေါင်တန်းနိုင်ဖို့ကျမတို့နိုင်ငံဖွံ့ဖြိုးတိုးတက်ဖို့ဆိုတာဖြစ်လာနိုင်မယ်ပေါ့အဲ့တော့ရှေးရိုးဆွဲအယူဆတွေအတိုင်းမျိုးသမီးတွေဟာအိမ်ထဲမှာပဲနေရမယ်ဆိုပြီးသူများတွေတစ်ကဘာလုံးကမျိုးသမီးတွေเนาะလာကဘာတောင်တက်နေတဲ့အချိန်မှာကျမတို့နိုင်ငံကမျိုးသမီးတွေကိုတော့အိမ်ထဲကနေမထွက်နိုင်တဲ့အယူဆမျိုးနဲ့ပဲဆက်ပြီးတော့ကျမတို့ကရှင်းတန်းနေအောင်မယ်ဆိုရင်သိကြပါတယ်ကျမတို့ဘယ်တော့မှအစင်းရဲဆုံးနိုင်ငံဘဝကနေလွတ်မှာမဟုတ်ပါဘူးဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ကြားမှတန်းတို့ရင်းနဲ့ဒီငင်းငင်းမှာမျိုးသမီးတွေပါဝင်ခွင့်အခြေအနေတွေကိုဘာကြောင့်ဒီလိုဖြစ်နေရလဲကျွန်တော်လူမှုဖွဲ့စည်းရဘာတွေများပြောင်းလဲဖို့လိုတယ်လဲအစိုးရဘာကောဘာတွေများလှုပ်တင်တယ်လဲဆိုတာကိုကျွန်တော်ဆွေးနွေးခဲ့တာဖြစ်ပါတယ်ပါဝင်ဆွေးနွေးပေးခဲ့ကြတယ်ဆ iam တော်မေဦးကျေးဇူးတင်ပါတယ်ခင်ဗျာနောက်ဆ iam တော်မေစပယ်ဖြူကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ပြန်ဆုံမောင်းမယ်